ဘဝတန်တရားခရီးတော်နေကြတဲ့ပုဂ္ဂိုလ်တွေဟာအကောင်းနဲ့တွေ့တယ်လို့အဆုံးနဲ့လည်းတွေ့နိုင်တာပဲအနိုင်နဲ့တွေ့တယ်လို့အရှုံးနဲ့လည်းတွေ့ရတာဖြစ်တယ်။တန်တရားတဘာဝလောကရဲ့တဘာဝအတိုင်းအကောင်းအဆိုးအရှုံးအမြတ်ဆိုတာတွေဟာဖြစ်ပေါ်နေနေရှိကြတာ။ဆရာဆရာအကြောင်းတရားတွေကြောင့်ဖြစ်ပေါ်နေကြတာ။ ဤသို့ပင်ရှိစေမြတ်ဗုဒ္ဓရဲ့အဆုံးအမတော်မှာအဆိုးထဲမှာလည်းပဲအကောင်းရှာလို့တွေ့နိုင်တယ်အရှုံးထဲမှာလည်းပဲအမျက်ရှာလို့တွေ့နိုင်တယ်မြန်မာလူမျိုးတွေရဲ့စကားပုံထဲမှာလည်းပါတယ်လေအမှိုက်ထဲကရွှေဆိုအဲ့တော့အဆိုးထဲကကောင်းတဲ့အရာကိုရှာကြံတတ်ဖို့လိုအပ်တယ်ပေါ့ မြတ်စွာဘုရားသခင်ကိုရမြတ်ဟောကြားတဲ့တရားဟာတရားရဲ့အကြောင်းမျိုးမျိုးကြောင့်ဆုံးရှုံးခြင်းအောင်းနိုင်ခြင်းဆိုတဲ့မတူညီတဲ့သဘောတွေကြားထဲမှာစိတ်ဓာတ်ကြံ့ခိုင်မှုရအောင်မြတ်စွာဘုရားဒီလမ်းကိုရှင်းလင်းဟောပြတာဖြစ်တယ် စိတ်ဓာတ်ကြံ့ခိုင်မှုရတယ်ဆိုတာအကောင်းကိုမျက်စိမိတ်ပြီးအဆိုးလို့ပြောတာလည်းမဟုတ်ဘူးအဆိုးကိုမျက်စိမိတ်ပြီးအကောင်းလို့စဉ်းစားခိုင်းတာလည်းမဟုတ်ဘူးအဆိုးနဲ့အကောင်းဆိုတာဟာရှိနေတတ်တာဘာကြောင့်ဆိုးတယ်လဲဘာကြောင့်ကောင်းတယ်လဲဆိုတာအကြောင်းတရားတွေရှိနေခြင်းပဲဖြစ်တယ်ရှိနေတဲ့အကြောင်းတရားတွေကိုမှန်ကန်ဆင်ခြင်သုံးသပ်တတ်လို့ရှိရင်ဆိုးတဲ့အလှဲ့မှာလည်းပဲ အဆိုးတွေကအကောင်းကိုရှာနိုင်ရမယ်အရှုံးတွေကမှလည်းပဲအမျက်ကိုရှာနိုင်ရမှာဖြစ်တယ်ပေါ့မြတ်စွာဘုရားဟာအတိပညာပေးပြီးတော့အဆိုးနဲ့အကောင်းကိုရှင်းဆိုင်ဝတ်အောင်စွန့်ရည်တတ်တည်တွေကိုချီးမြှင့်နေတယ်ဒါကြောင့်မို့မြတ်စွာဘုရားရဲ့အဆုံးမဟာမိုင်းစင်တာတိချင်းစိတ်ကိုဗဟုပြုပြီးတော့ဆုံးမတာဖြစ်တယ်လူသားတွေရဲ့စိတ်ထဲမှာ အကောင်းပင်ဖြစ်ဖြစ်စေအဆိုးလို့ထင်တဲ့အခါထင်တယ်အဆိုးပင်ဖြစ်ဖြစ်စေအကောင်းထင်တဲ့အခါထင်တယ်မှန်ကန်တဲ့အနေအထားမျိုးတကယ်စင်စစ်မရှိတာဖြစ်တယ်အဲ့ဒါလို့မရှိတဲ့အခါမှာယောနိသောမနတိကာရ wise attention လို့ခေါ်တယ်နှလုံးသွင်းဟာအမတန်မှအရေးပါတယ်အဲ့ဒီနှလုံးသွင်းဤပညာကိုမြတ်စွာဘုရားတပည့်တော်ကတွေကိုဖြစ်ပေါ်စေ ပညာဖြင့်ဆင်ញင်သုံးသပ်ပြီးအဆိုးတွေကအကောင်းကိုတွေးနိုင်တာအရှုံးတွေကအမျက်ကိုတွေးအောင်ရှာတတ်ဖို့မြတ်စွာဘုရားဟောကြားတာဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမအတိပညာဟာအရေးကြီးဆုံးဖြစ်တယ်ဒါကြောင့်မို့အတိပညာပေးပြီးဆုံးမတာဖြစ်တယ်ပညာနဲ့ဆင်ញင်သုံးသပ်နိုင်မှလမ်းမှတ်မှုကိုရတာဖြစ်တယ် ပညာနဲ့ဆုံးမမှုမရှိဘဲနဲ့ထွက်ပေါက်ရှာပြီဆိုလို့ရှိရင်အဆိုးကပိုဆိုးသွားပြီးတော့အရှုံးကလည်းပိုပြီးတော့ရှုံးသွားနိုင်တယ်ပညာနဲ့ထွက်ပေါက်ရှာတဲ့အခါကျတော့အမှန်တရားကိုသိရှိပြီးတော့စိတ်နှလုံးအေးချမ်းမှုကိုရတာဖြစ်တယ်။ယသဗျာဟောတဲ့တရားတော်ထဲမှာဥတီချက်နှစ်ခုရှိတယ်။နော်။ဩပတ္တမိကောဖျားဟောတဲ့နိစနစ်တိုင်း ဆုံးမစကားတွေနားထောင်လဲရလို့ရှင်စိတ်နှလုံးအေးချမ်းမှုကိုရရှိစေတယ်။ပူလောင်လာတဲ့ပုဂ္ဂိုလ်တွေဟာစိတ်နှလုံးအေးချမ်းသွားရတယ်။ယူသွတ်လာတဲ့ပုဂ္ဂိုလ်ဟာလည်းအယူပြောက်သွား။ဆုံးရှုံးနေတဲ့မှုတွေအလွန်များလို့စိတ်သောကကြီးမားနေတဲ့ပုဂ္ဂိုလ်တွေလည်းစိတ်သောကကလွတ်မြောက်သွား။ခက်ခဲမျိုးစုံကြုံလို့ထိုးခက်ခဲတွေကြားထဲမှာ ရှင်မောနေရတဲ့ပုဂ္ဂိုလ်တွေတွေ့လဲစိတ်နှလုံးအေးချမ်းမှုရရှိခံစားတယ်အသိဉာဏ်ဖြင့်ဆင်ញင်သုံးသပ်နိုင်အောင်မြတ်စွာဘုရားဟောလို့ဖျားဟောတဲ့တရားဟောဩပတ္တမိကအဲစိတ်နှလုံးကိုအေးချမ်းမှုဖြစ်ပုံစေတယ်လက်တွေ့အားဖြင့်လည်းပဲမြတ်စွာဘုရားဟောတဲ့အဆုံးအမတိုင်းမှန်မှန်ကန်ကန်နှလုံးသွင်းတတ်ပြီဆိုရင်စိတ်နှလုံးအေးချမ်းမှုရရှိတာမှန်တယ် အဲ့ဒါလိုမှမဟုတ်ဘူးဆိုလို့ရှိရင်စိတ်နှလုံးဟာပိုပြီးတော့ပူလောင်မှုတွေကိုဖြစ်ပေါ်စေတတ်တယ်။ဥပမာမယ်လူတယောက်ဟာဘဝတစ်ခုမှာအိုခြင်းဆင်းရဲဆိုတာလဲတွေ့ရတာပဲ
နာကျင်ဆင်းရဲဆိုတာလည်းတွေ့ရတယ်။သိချင်းဆင်းရဲဆိုတာလည်းတွေ့ရတယ်။အဲ့လိုတွေ့တဲ့အခါမှာထပ်ပေါက်ရှာမရပဲနဲ့ဖြစ်နေတတ်တယ်။ငါမှဦးရဲလို့စိတ်ကထင်းတယ်။ငါမှယောဂဖြစ်တယ်လို့စိတ်မှစိတ်ကထင်းတယ်။ငါမှငါအမျိုးတွေမှငါဆွေမျိုးတွေမှတရားတယ်လို့စိတ်ထဲကထင်လာတယ်။အဲ့လိုထင်လာလို့ရှိရင်စိတ်နှလုံးပူလောင်မှုဟာဒီဂရီတက်လာမြင့်လာပို့ပြီးတော့စိတ်တည်း ချမ်းသာမှုကိုဖြစ်ပေါ်စေ။အဲ့ဒါကိုယောနိတော်မနဲ့တိကာရအမှန်ကန်စဉ်းစားကြည့်လိုက်မယ်ဆိုရင်အေးအိုရာဟာငါတယောက်ထဲလာဘယ်ဟုတ်မလဲ။တကဘာလုံးမှာရှိတဲ့လူတွေအိုးနေကြတာပဲ။ငါတဲ့အရင်ငါတဲ့အသက်ကြီးတဲ့လူတွေငါတဲ့အရင်အိုသွားကြပြီ။ငါအဖိုးတွေငါအဖွားတွေအိုသွားကြပြီ။ယောဂဖြစ်တာရောငါတယောက်ထဲလာဘယ်ဟုတ်မလဲ။ဒီနေ့ခင်မှာဆိုရင်ဆေးရုံဆေးကနေသွားချစ် ယောဂဝိရဏဒေရီမြားမမြားနော်ကဘာမှာလဲပဲအလုံးကိုများတယ်ယောဂဝိရဏဒေရီဖြစ်နေတဲ့လူတွေငါတယောက်ထဲလည်းမဟုတ်ဘူးငါအမျိုးတည်းတင်လည်းမဟုတ်ဘူးအလုံးတကဘာလုံးဆိုင်နေတဲ့ယူနီဘာဆယ်အလုံးနဲ့သက်ဆိုင်နေတဲ့ဘဝတရားကြီးပဲတေးကြတာကယောအေးတေးကြတာဆိုတာတို့လူမျိုးမှလည်းတေးတာမဟုတ်ဘူးတို့အမျိုးမှတေးတာလည်းမဟုတ်ဘူး ဘေပုဂ္ဂိုလ်တွေပဲဖြစ်ဖြစ်လောကမှာသရဝါတွေအားလုံးဟာသေဆုံးခြင်းနဲ့ယဉ်ဆိုင်နေကြတာဖြစ်လို့မရှောင်လွဲနိုင်တဲ့ကိစ္စကြီးတစ်ခုလို့ဒီလိုနှလုံးသွင်းပြီးတော့အဖို့ညှိလိုက်လို့ရှင်ပူပန်မှုတွေရောကြသွားတာမှန်မဲ့ဒီလိုစဉ်းစားလိုက်တာနဲ့ပတ္တာစရိဟာစိတ်သောကတွေရောက်ပြီးတော့လာတဲ့အချိန်မှာသောကကြောင့်အယူတယ်မှာဘဝရောက်သွားတယ်အဲ့ဒီသောကကိုဘာနဲ့ဖြည့်ပေးတာတော့လို့ဆိုရင
ပတ္တစရိယာနံပါတ်1သူအာကိုရတဲ့သူ့ရဲ့အိမ်တော်ဘက်ကဆုံးသွားတယ်အိမ်တော်ဘက်ဆုံးသွားတော့ဖြေးစရာရှိတဲ့တားကလေးနှစ်ယောက်ရှိသေးတယ်တားကလေးနှစ်ယောက်နဲ့ဆုံးသွားတယ်တားကလေးနှစ်ယောက်ဆုံးသွားတော့ဖြေးစရာရှိသေးတယ်အိမ်မှာအမေနဲ့မောင်လေးရှိသေးတယ်အဲ့ဒီလိုအားခဲထားသည့်အတွက်ကြောင့်သူဟာအာကိုရရှာတဲ့အခါမှာလူသားတွေပဲလိုက်ပြီးအာကိုရအရှာပဲပေါ့အဲ့လိုမဆုံးနိုင်တဲ့အာကိုမှုသွားရှာလိုက်တဲ့အခါသတင်းစိုးကြားလိုက်ရတယ်သူ့ရဲ့အမေနဲ့အဖေမောင်လေးဟာလည်းဆုံးသွားပြီဆိုတာကိုသိလိုက်ရတဲ့အချိန်မှာသူ့ဘဝဟာခြားခြားလည်သွားပြီးသောကကိုမထိနိုင်လို့အယူတဲ့ဘဝဘဝရောက်သွားတာအဲ့လိုရောက်သွားအဲ့လိုရောက်သွားတဲ့အခါမှာမြတ်စွာဘုရားကဖြစ်သိမ့်တဲ့စကားပြောတာရှင်းရှင်းလေးပဲနေပါအောင်ခုလို့သေးတာဟာမိမိသားစုတူရဲလားဆိုတော့မဟုတ်ဘူးနာခမ္မဓမ္မောတရားရဲနဲ့သက်ဆိုင်တဲ့ကိစ္စလည်းမဟုတ်ဘူးနာနိကမဓမ္မောတတိသားရဲနဲ့တမျိုးရဲနဲ့သက်ဆိုင်တာနာနေကရဓမ္မောမျိုးတစ်ခုရဲနဲ့သက်ဆိုင်တာလည်းမဟုတ်ဘူးနိုင်ငံတနိုင်ငံနဲ့သက်ဆိုင်တာလည်းမဟုတ်ဘူးလူမျိုးတစ်မျိုးတည်းနဲ့သက်ဆိုင်တာလည်းမဟုတ်ဘူးတိုင်းပြည်တစ်ပြည်တည်းနဲ့တင်သက်ဆိုင်တာမဟုတ်ဘူးစัจ java လာအနန္တသရဝမှန်သမျှနဲ့သက်ဆိုင်နေတဲ့အရာကြီးဖြစ်တာကိုဘာဖြစ်လို့ပူရမလဲအလုံးဟာဒီတိုင်းပဲဘသူရောလွတ်လွတ်လဲလို့ဒီစကားနဲ့ပဲပတ္တာစာရိဟာတောကကိုရှင်းထုတ်လိုက်နိုင်တယ်ပေါ့ဒါအမှန်ပဲရသဗျာရှင်းပြတဲ့စကားကအမှန်ပဲလေ။ကိုချင်းနာချင်းတည်ချင်းဆိုတာကိုတယောက်တည်းမှမဟုတ်တာ။ကိုတယောက်တည်းမဟုတ်ဘူးလို့စဉ်းစားလိုက်စဉ်းစားလိုက်တာနဲ့ရောကြသွား။ရောကဖြစ်ပြီးဆိုရင်အေးငါတယောက်တည်းဖြစ်တာမဟုတ်ဘူးတကဘာလုံးဖြစ်နေ။ဖြစ်ပါစေ။ဒါအရေးကြီးတာမဟုတ်ဘူးလို့စိတ်ထဲမှာထားကြည့်လိုက်။ဘဝဆိုတာလူဆိုတာတစ်ခါပဲတည်တယ်လို့စိတ်ထဲမှာတွေးကြည့်လိုက်လို့ရှင်။တောကားတွေဟာရောကြသွားတာ။နောက်ဆုံးမှာကိုဒီဆုံးရင်ဆိုတဲ့အနေနဲ့ကျုံလာတဲ့အခါမှာလဲစဉ်းစားကြည့်လိုက်စဉ်းစားကြည့်လိုက်ငါတယောက်တည်းသိမှာမဟုတ်ဘူးအလုံးသိဘုန်းကြီးတို့လေးမြန်စီးတဲ့အခါမှာစိတ်ကိုတခါတည်းရံဘလို့ဖြစ်ပြီတည်းဆိုအေးလေးမြန်ဆိုတာအမတန်အနေရများတာကောင်းငင်ပုံမှာယတ္တိယမရှိဘူးကောင်းငင်သွားတာအဲ့ဒီလဲငါတယောက်တည်းမှာမဟုတ်ဖဲဆိုတော့ကြောက်စိတ်မရှိတော့လေမြန်စီးရမှာတော်တော်ကြောက်တဲ့လူတွေအများကြီးရှိတယ်။ဒ
တချို့စီးကိုမစီးရတာရှိဘုန်းကြီးတို့သီရိလင်္ကာမှာနေတော့ဒီ British Council မှာအင်္ဂလိပ်စာသင်တန်းပို့ချပေးတယ် Miss Ruth ဆိုရဲ့အင်္ဂလိပ်မကြီးอ่ะဘုန်းကြီးတို့သင်တန်းသားတွေကိုမေးတယ်လေမြန်စီးရမှာမကြောက်ဘူးလားဆိုတဲ့ကောင်မေးအားလုံးကဘယ်သူမှမကြောက်တယ်မရှိဘူးမကြောက်ဘူးပဲဖြစ်တတိကောင်းလိုက်ကြတာတဲ့သူကသူမှဆိုရင်လေမြန်စီးရမှာတိတ်ကြောက်တယ်နော်တိတ်ကြောက်တယ်အလေးမစီးရမှကြောက်တာတေးရမှကြောက်တာပေါ့အဲ့လိုတိတ်ကြောက်တယ်လို့ပြောတယ်လောကလူတွေဟာဖိုဘီးယားဆိုတာတစ်ခုခုဆွဲပြီးတော့ကြောက်လန့်တတ်တဲ့ဝါသနာတော့လူစိတ်ဆွဲတွေမှာရှိတယ်ကြောက်တဲ့လူရှိတယ်လို့မကြောက်တဲ့လူရှိအေးမကြောက်တဲ့လူတွေကြတော့လေမြန်တကားပေါ့ဖွင့်ပြီးလေဒီနဲ့တောင်ခုံစည်းသေးတယ်လေဒီနဲ့တောင်ခုံစင်းတာလုပ်သေးတယ်မကြောက်ဘူးလေကြောက်တဲ့လူကကြောက်တယ်အဲ့ဒါလို့အမှန်တရားကိုဆင်ခြင်သုံးသက်ပြီးတော့ကြည့်ရင်စိတ်အားဆိုတက်လာတာဖြစ်တယ်အလုံးဟာဒီတဘာဝပဲရှိတယ်ရသော်ဘုရားကအဟောတဲ့အခါမှာစဉ်းစားဉာဏ်တစ်ခုပဲပေးတယ်လွယ်လွယ်လေးရဘယ်လိုစဉ်းစားရမလဲအကြောင်းတရားတွေကပေါင်းစပ်လုပ်ထားတဲ့အရာမှန်လို့ရှိရင်မြေမုတ်တောင်ကြီးပဲဖြစ်စေ၊ကဘာကြီးပဲဖြစ်စေ၊အဆောက်အဦးကြီးပဲဖြစ်စေတနေ့ကျပြုတ်ကျပျက်စီးပါမယ်။တနေ့ကျဆိုတာဝေးလက်နဲ့တနေ့လည်းဖြစ်ခြင်းဖြစ်မယ်၊နှီးတဲ့တနေ့လည်းဖြစ်ခြင်းဖြစ်မယ်။ဘယ်ရာပဲဖြစ်ဖြစ်လောကကြီးဟာတနေ့ကျလို့ရှိရင်ပျက်စီးသွားမှာပဲ။အဲ့ဒါလို့ပျက်စီးသွားမှာကိုစိုးရိမ်နေရင်ဘာအကျိုးရှိမလဲမြတ်စွာဘုရားကစဉ်းစားခိုင်းတယ်တန်ကုတ္တထလဘ္ဘာတဘာဝတရားကြီးရဲ့မမြဲတဲ့အပေါ်မှာငါကမတတ်နိုင်ပါလေငါတတ်နိုင်တဲ့ဘာတစ်ခုမှမရှိဘူးနော်ဒါအစဉ်းစားမှုခေါ်တယ်ဒီအဲ့ဒီစဉ်းစားဆင်ញင်သုံးသက်ခြင်းဟာဘာနဲ့စဉ်းစားတာတော့ဆိုပညာနဲ့ပဲစဉ်းစားတာပညာနဲ့စဉ်းစားခြင်းအပြင်အစိုးရကမှအကောင့်တွေ့နိုင်တယ်အရှုံးတွေကအမြတ်ရှာလို့ရသွားတယ်ပညာနဲ့စဉ်းစားတာကိုအဲ့ဒါလိုပဲခွန်ကြီးတို့တွေလောကကြီးမှာနေထိုင်ကြတဲ့အခါမှာအဆိုးနဲ့လည်းတွေ့မှာပဲအရှုံးနဲ့လည်းတွေ့မှာပဲဘာနဲ့ပဲတွေ့အရှုံးတွေကအမြတ်ဘယ်လိုရှာမလဲစဉ်းစားပြီးတော့ခြေလိုက်တဲ့အခါမှာလူရဲ့ခန္ဓာကိုယ်မှာယုတ်နဲ့နံနှစ်ခုရှိတယ်။ယုတ်နဲ့ခန္ဓာကိုယ်နှစ်ခုရှိတယ်။နှစ်ခုစလုံးဟာယုတ်တရားကြီးကလည်းပျက်စီးတတ်တဲ့သဘောရှိတယ်။နံတရားကလည်းပျက်စီးတတ်တဲ့သဘောရှိတယ်။ယုတ်တရားကြီးပျက်စီးတာနာရာကျင်နာကြိုက်တာခဲတာလူတွေသိတယ်။နော်ယုတ်တရားကြီးရဲ့သဘောဝါငယ်စဉ်တောင်ကြီးကလေးဘဝကတဖြည်းဖြည်းကြီးထွားလာတဲ့အခါမှာတိဇောဆိုတဲ့အပူစရတရားလွှမ်းမှုရောက်ရှိလာတဲ့အခါမှာအင်အားတွေရောကျလာတယ်လှပ်ပါမှုတွေနှုတ်ပြမှုတွေဖြစ်စေလာတယ်ယောဂဝေဒနာဖြစ်လာရင်ပိုလို့ဆိုးသွားတယ်ပိုခြင်းတရားသည်အင်အားတွေကိုဖြစ်စေသွားတယ်လှပ်ပါနှုတ်ပြမှုတွေကိုဖြစ်စေပြီးတော့လူကိုရုပ်ပြက်ဆင်းပြက်ဖြစ်အောင်အိုခြင်းတရားကလှုပ်တယ်မိများဟာလောင်သွားတဲ့နေရာမဲချံရစ်တယ်။မိလောင်တဲ့နေရာလှသွားတယ်လို့မရှိဘူး။မိလောင်တဲ့နေရာဟာအယုံဆိုးကြီးတန်ဖြစ်တယ်။ထို့တူပဲစရတရားဖြတ်တန်းခြင်းခံရတဲ့ခန္ဓာကိုယ်ဟာလည်းအယုံဆိုးကြီးတန်ဖြစ်သွား။အယုံဆိုးကြီးတန်ဖြစ်သွား။ဘုသူစရာပဲဖြစ်ဖြစ်စရတရားကဖြတ်စည်းပြီဆိုရင်နှုတ်ပြနေတဲ့ရုပ်ဟာရှင်ရောအိုမင်းလာတာဖြစ်တယ်။ကျမ်းမာနေတဲ့ရုပ်ကလည်းမကျမ်းမာတဲ့အပိုင်းရောက်အားရှိတဲ့ယုတ်ကလည်းအားမရှိတဲ့အပိုင်းကိုရောက်သွားယမယံခါနုပြိုနေစင်မှာလည်းပဲဒီယုတ်ကြီးကသွားခိုက်တယ်နားခိုက်တယ်နေမကောင်းမှုဖြားတယ်ရာသီဥရုကြောင့်တစ်ခုဖြစ်တယ်ဆိုတာလာတာပဲလေအဲ့လိုလာပြီဆိုတဲ့အခါမှာယုတ်ခန္ဓာကိုယ်ကြီးကဖြားနာမှုတွေနဲ့ပျက်စီးဆုံးရှုံးမှုတွေကျုံးလာတဲ့အခါမှာဘယ်လိုတွေးမလဲငယ်တဲ့အချိန်မှာခန္ဓာကိုယ်ကြီးဟာနေမကောင်းထိုင်မသာဖြစ်ပြီးတော့လူဟာ
Say, say, yeah, boy, Madonna, Malana, Masana, Madonna, Shinny V, Sure, Kama, Pelu, Adiam, Nails. Yes, of Yaga Hori, you cannot go jean, Najin, Nabasi, Sabinava, Sidney, or Sure, a gong. You cannot go jean, Narago, Jombu, Bido, mean like we say, Messia, Nelu, Sulure. You surround the Bawa, dea, a leo. တဖြည်းဖြည်းကြည့်ပြီးတော့အိုမင်းလာမှာပဲယောဂဖြစ်เสียရှင်ဖြစ်လာမှာပဲသူအကြောင်းရှင်ဖြစ်လာတာပဲအဲ့ဒီအကြောင်းကိုကိုယ်ကသိတာမဟုတ်ဘူးတခါတည်းအကျတော့ဆရာဝန်တွေတောင်းမှာပဲသူတို့ဘာကြောင့်ဖြစ်တာတော့ဆိုရင်အေးပြောတဲ့အခါမှာအငန်းကြီးစားလို့တခြားအကြောင်းရာတွေတို့ဒီလိုပြောလို့ရှိချင်တော့လဲပဲယမယံခါကျတော့အကြောင်းရှာမတွေ့တော့အနုံကော့စ်လို့ပြောချပြန် ဒီယောဂဘာကြောင့်ဖြစ်မှာမသိဘူးအနုံကော့စ်ရေပုံရအပြင်းသားနဲ့ကင်းစားဘာကြောင့်ဖြစ်တယ်လဲတခါတည်းရန်ကြတော့အနုံကော့စ်ပဲဘာကြောင့်ဖြစ်မှာမသိဘူးအဲ့ဒါလို့အဖြေမထုတ်နိုင်တဲ့အကြောင်းတရားတွေဆိုတာရှိလာတယ်ရှိလာတဲ့အခါမှာယုတ်ခန္ဓာကိုယ်ကြီးနေမကောင်းထိုင်မသာဖြစ်နေတဲ့အခါမှာနှလုံးသွင်းရမှာကငါဒီယုတ်ခန္ဓာကြီးကတနည်းကြပြည့်စုံပါပဲနာခြင်းနာစားမစေ ရှုခန္ဓာနာရဲနောက်မှာငါစိတ်ကလေးလိုက်ပြီးမနာဘူးအရေးကြီးတယ်သူ့အတွက်ငါစိတ်ဆဲအောင်မလုပ်ဩနှုတ်ဆိုရင်ရုပ်ရဲ့နာခြင်းမှုဆုံးရှုံးမှုရဲ့နောက်မှာဖြစ်ရနေခြင်းဆိုပြီးတော့စိတ်ပါနာသွားတယ်ရုပ်အိုရာနဲ့စိတ်ကပဲလိုက်အိုရမယ်ရုပ်ယောဂရတာနဲ့စိတ်ကပဲလိုက်ယောဂရမယ်ဆိုရင်အရှုံးတွေကအရှုံးပဲဖြစ်ပါပဲအဲ့တော့အရှုံးတွေကအမျက်ဖြစ်ဖို့ကြတယ်ဘာလို့ အရှုံးတွေကအမျက်ဖြစ်ဖို့ဆိုလို့ရှိရင်ခုပြောရတဲ့ငါခန္ဓာကိုယ်ကြီးမှာယုတ်တည်ပျက်စီးခြင်းပျက်စီးပါစေငါစိတ်ဓာတ်ကလေးမပျက်စီးဖို့ရည်ကြည်တယ်တရားဓမ္မနဲ့စိတ်ဓာတ်ကလေးမပျက်စီးဖို့ရည်ကြည်တယ်စိတ်ဓာတ်ပျက်စီးတယ်ဆိုတော့ဘယ်လိုဟာခေါ်တော့လောဘတွေဖြစ်နေစိတ်ဓာတ်ပျက်စီးတယ်လို့ခေါ်တယ် ဒေါသတွေဖြစ်စိတ်ဓာတ်ပျက်စီးတယ်လို့ခေါ်တယ်အမှန်မသိတဲ့မောဟတွေမမနာတွေတစ်ဖက်သားကြည်ပေါ်တာဥမနာလိုတဲ့အိတ်သားတွေကိုယ်သာကောင်းစားခြင်းနဲ့မစ္စရိယတရားတွေအဲ့ဒီစိတ်ရဲ့အညစ်အကြေးတွေဖြစ်ပေါ်လာပြီဆိုရင်အဲ့ဒါစိတ်မကြမ်းမာခြင်းဖြစ်ခြင်းပဲတို့တော့ဒီကနေ့ခေတ်မှာတော့စိတ်မကြမ်းမာသူစိတ်ယောဂါဆိုတာဒါကိုမခေါ်ဘူး ပြောဆိုပြရရဲ့အဆုံးမမှာတော့ဒါကိုစေယောဂါလို့ခေါ်တယ်။ဒါကြောင့်မို့ပုထုဇဏောဥမတကောပုရုဇေမှာအယူဝေလို့ပြောတာ။ဆေယောဂါနဲ့ကင်းတယ်လို့ရှိရ။အယူကြီးယူလေးပေါ့နော်။တခါတော့ကလမ်းမေးဆဲပေါ်မှာခေါမှုကြီးချုပ်ပြီးတော့လူတယောက်အိတ်နေတာပဲ။လမ်းသွားလမ်းလာတွေကပြောတာ။ဘုဘောမှာလူတယောက်အိတ်နေတယ်။ချိန်လိုက်တော့လဲခြေထောက်လဲပေးရေး ညစ်ပတ်နေတာဆိုတော့။ဟာပြောတော့ကြတော့ဆိုအဲ့ဒါအယူကြီးပါလို့ပြော။အယူတယောက်အဲ့နေပြော။အဲ့ဒီအယူကကြားတော့ခေါင်းမှုချုပ်ဖွင့်ပြီးတယောက်တယောက်တော့ဒီလိုထင်တာပဲလို့ပြောစေ။တယောက်တယောက်တော့ဒီလိုထင်တာ။သူကလည်းလူကောင်းတွေကိုအယူထင်တာခက်တာအဲ့ဒါ။နော်။တယောက်နဲ့တယောက်တော့ဒီလိုထင်နေကြတာပဲလို့ဆိုတယ်။အဲ့တော့ဆိုလိုတာကညစ်စွာဘုရားဟောတဲ့တရားအရာဆိုရင် ခန္ဓာကိုယ်နာကျင်ခံခဲ့ယောဂဝေဒနာတွေဖြစ်တာတဘာဝအတိုင်းပဲမကူစားရဘူးလို့ပြောတာမဟုတ်ဘူးအဲ့ဒီနောက်မှာလိုက်ပြီးတော့စိတ်မစင်းရဲ့ဓာတ်အတွက်လောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့မောဟမဖြစ်စေနဲ့ခန္ဓာကိုယ်ရုပ်ခန္ဓာကိုယ်ကြီးနောက်လိုက်ပြီးတော့လောဘတွေဒေါသတွေမောဟတွေဖြစ်နေမယ်ဆိုရင်စိတ်ရောယုံရောနှစ်ခုစလုံးဒုက္ခရောက်သွားနိုင်တယ်ပေါ့အဲ့တော့အရှုံးတွေက အစိုးရမှာအကောင်းရှာကြည့်လိုက်ရုပ်ခန္ဓာကိုယ်ဆိုတဲ့ပျက်စီးနေတဲ့အစိုးရမှာအကောင်းရှာဘုန်းကြီးတို့အကြောင်းအမှားရေတူကိစ္စယောဂဖြစ်တယ်ကိစ္စယောဂဖြစ်တော့အဝိဓမ္မပြင်းထန်တဲ့ယောဂဝေဒနာဖြစ်တော့သူတရားဓမ္မတွေကိုကြိုးစားပြီးတော့နာ ကျန်းနာတွေအကုန်လုံးဆွန့်လွတ်လိုက်ပြီးသူကိုယ်တိုင်ကလည်းဆရာဝန်ဆိုအလုံးကိုဆွန့်လွတ်ပြလိုက်တယ်ဆွန့်လွတ်ပြီးတော့
ว่าท่านลงด้วยนะฮู้สรุปใช่งาที่ใช่มาหูจ้องพยาที่จ้องพยาในเกิดอะไรมีอะไรบีที่นี่เราพยาหัวเรียกยาโกที่ยอกาวิรณาโกจ้องพิวบีโรงาอพยาตัดลงมาไปเห็นดูสรุปโจซาไรเดียกามาเดียวโจซาหน้าบีเดียรีโจซาเมื่อไรเดียกามที่จริงเดียสุระตัวเจ้าอยู่ในสิ่งนี้เนื้อตัวบีโร ที่เช่นเดียร์ที่ย้อนกลับไปเรียนนับเสด็จกูทำว่าเชื่อสุดเต็มมีเรื่องลูกพี่กูเลยเนาะเชื่อสุดเต็มมีเรื่องลูกพี่กูเลยชอบแบบเช่นไรลูกตัวเดียร์ในนั้นกูยังน่าพิจารณาเลยอันนู้นว่าเราเราเชื่อที่ลูกมาอ่านได้กูมาเราเชื่อที่เรียนยังเราเชื่อที่เรียนเนี่ยสมิโรคดีแบบนี้มาเราพิจารณาเดียร์ชอบแบบเช่นไรลูกสุดเลยข้าจะรออีเดี๋ยวไม่อาจจะกล้าเข้าในวีเองกู เพื่อนเบียร์ออกมาอะไรใช่ไหมแต่ชาเราดิเราเนี่ยเราไม่ใช่ต้องสอบอยู่แต่ยาวสอบชาเราอ่ะเจ้าปีอยู่เนี่ยมันก้าวเดี๋ยวบอกมาอยู่จีอากูมูรินเนี่ยชอบกับเสด็จดาวดูด้วยการเขาเนี่ยลุยอยู่ซาตัวเลยเสด็จยังตัววุ่นจีเนาะอะไรลุยเที่ยวเออชอบขนาดกูน่าเบื่อสิเสพมันน่าสิเนี่ยสระเออเสพเอออะไรเปลี่ยนยากอ่ะสูเรก้าก้าวเมย์ ชาวเนี่ยก็มีเพื่อนดูดูนั่งลงด้วยมาเพื่อนเดียวเอรันลูกเชียวนั่งลงด้วยเดียร์ฮะไม่ได้มาเยี่ยชีเลยนั่งลงด้วยนั่งอยู่นี่โตมันได้ที่การมามากันงานนั่งลงด้วยนั่งหาปัญญาเดียร์เพื่อนอดีตปัญญาคือเว้ยมามากันนั่งลงด้วยน่าจะรับรู้นั่งลงด้วยน่ะงามมาเชียร์ดีจีเนาะงานเนี่ยงานบิดาสุรีงานเขยารมารู้ อาชาดาเรบิสิริทากยารมารุสบิโรยูจูเมียพเชนิเมสุเอโนอาชาวเนกาอาชาวเมพเชมาเวกองชาดุมอมโมพูเอรักุมยาสับยาตัวตัวมันดีมาดูมามิสิวตีเมดูชิเวกองเราอาชาวเนกาอเมียดคุยอะไรพูสูเรกาองดคุยอะไรพูยาสับยาดีนิลังโหระเอรันลูสูเรกาองชาดาฮะพานเนชาดารู สุดฤทธิ์ปัญญาเนี่ยชาดาอดีตปัญญาเนี่ยสิ่งต้องได้บีรู้จีราดูรู้สูเร่แล้วเรื่องการยศวิญญาณสมาร์คมาสมาบุญฤทธิ์ลูกดีมาเสียมวยดีมูรีพิจารณาพิเศษว่ามีเจ้าหน้าบุสาวนีมีเจ้ามวยดีอุสามเมมวยเสียจ้ะ วิจิตรนามเราฟูเสียดีเสียกองอมชิบุซาเสียปีบีวามาซาไนบุวัวเสียเลยสุสุเปียเปียดีเสียกันเลยสุสุเปียเปียปีนี้เลยไม่ได้ไหนบุเสียเลยบัวมาแต่ในกองเราลงมาซาเลยสุดเสียเลยบัววารีเสียเราสุวิจิตรนาเสียเลยวิจิตรนาเสียดีด้วยจังโอซาเลยมวยไหนบุนี่จะเองเลยไม่สาวไหนบุ นี่จะเองเลยไม่สาวไหนบุสาวตอนเด็กก็งอมสาวไหนบุมาเจ้ามาลูกเช่นเนี่ยเสวามกุไหนบุสุดเลยเช่นเดียวจุดที่เนี่ยเรื่องปกุริสิลาเวอะไรปกุริอ่ะโลกามาชั้นอะไรลูกเนี่ยเสียอะไรลูกดูกามยาเราสูเสียอะไรดูกามยาวาเลยเอริเสียอะไรปกุริสิลาเลยครับ ตุรุมาดาโซเนโซเนพวามาเย็นสายอะไรโซเนยุ่งเย็นสายเนี่ยอะไรลูกตุรุสวัสดิ์เอราจารอทับปองกับลุยามเลยลูกสวยพิสิโอซาเมื่อเช้าเมื่อบ่ายสิแต่ร้านเนี่ยพี่เนี่ยมาเมื่อบ่ายสิเนี่ยแล้วก็ลุยามเมื่อเรื่องลูกเทน่าพิสิโอซามาชิมาเมื่อลูกเทน่าเนี่ยสอบยาเย สมัยสกัดจ้ะเนาะพี่เสี่ยวซาชีรามาชีราวมวยลูกมาข้อมบางกูมาอเมย์ขอร้องเลยแต่ร้านเดียร์เลยไม่ชิวอดีตเป็นยังเลยไม่ชิวอะไรปกูจ้ะเนาะมวยลูกขอเลยว่าจะนอนสวยตอนนี้มาสับปีมวยมาเวลีแต่ร้านเลยไม่ชิวเป็นยังเลยไม่ชิวสวยปกูฮะแต่ร้านมวยเป็นยังมวยแต่ร้านมวยดีด้วยจ้ะ พิเศษสามมวยเอาไหมเป็นยังมวยดีด้วยจ้ะทรัพย์สามด้วยไหนมั้ง
Ero pisiosa mueche muevasi. Tadane piña muevasi ne. Tadama muevu sore pokut yaha. Machanke me pi di bi chana dore pokupi mava. Tibua machana in Nawaja. Tu yetra swa ane tu ha. Luchana na chana swapido. Tra swa ashi. Also, tra suraha. Kangai jo lekana. Lekane, kudu gomu loma. ที่ใส่อาเตจวาเรกาวเนี่ยลูกผมมาใส่เวนซาเรกาวน่ะลูกผมใส่เวนซาถ้าจะมาลูกกาวเนี่ยลูกก็ลูกดีด้วยจังคุดุพิเศษเด้คุดุพิเศษดีด้วยจังทุกคุดุเยอะจู่ดูยามอ่ะลูกนู้นเองลูกอาคาสวายาละไปเลยแต่ได้ยัดลูกอาการียายาละปีนี้สิ่งดีด้วยจังเส้นซาตัดเส้นซาตัดดีด้วยจังมันก็เนี่ยหลังยังได้คือพอสองปีแล้ว ทับปอกก็ตุชาในนี่ปองปีนี้มันชีวิตสวยทับปอกก็มหูเดนีรีเนี่ยชาเลยไหมมวยดีด้วยจังกูตั้งใจจะเนี่ยตีไหมเนาะแต่มูชีเรียกว่ามันเลยมันดิวปีนี้สิเรียกปอกก็จะรู้ฮะมวยเรศุระถ้าที่ก็ยืดจีรามหูบุงามาอาชีพเช่นนี้สิเรียกสับยากรเองอ่ะไปรู้ข้อท้าเราหนุ่มสาว ยาตัดตัดตาเกตีอาสลาตบเตทีตาพยานเนี่ยประเดี๋ยวลาเรียกมาเนื้อสับยาเนี่ยดีเนี่ยพยานสุระที่พยานเนี่ยมาพูนอกมาตุรกังอแมนดีเนี่ยปกโคลสุลุเรนะอแมนดีเนี่ยปกโคลเชนปกโคลดูปกโคลมีเดียปอมาโยงชีเนี่ยใครมาเรียกโยงชีเจสีเนี่ยที่เนี่ยมาจะโคโยงชีรามาพูดีเนี่ยสีเนี่ยปกโค ตัวของปกโกสรายุ่งชีเรื่องเล็กๆยาตัดตัดตาตัดทางกันดีอาสลาตัวเด็ดที่ตาตีเลนซ์ยาตัดเคลียร์น่ะแต่เราเดี๋ยวมาเมื่อดีด้วยจ้ะกูเช่นเดียวเลยตัวลีซาร์เลยไลน์น่ะภาษาหน้าไม่ใช่ละงาบัดตีลาเรื่องของไทยเนี่ยเราสรุปเลยภาษาหน้าไม่ใช่ว่าตีลาสีเลยตัวชิดยาดีเนี่ย บอกว่ามายาอะไรเนี่ยยาวยันจริงๆมีกูจริงๆลาพิสอนลูกเดียตีเลนซ่ายาตักเลียนะอัสตบดีทีตาตีเลนซ่ายาตักเลียนะตั้งยี่ปตาโทยาตัดทีเนี่ยสอบยาเอ็ดวิดาวกัดตั้งอะไรบ่มาสิจินูมูชีเดรสโลเรก็ลงในเนี่ยลูกเดียวลูกเดีย ยาสับยาเอริลูตราเลชีเดตีลาเลชีเดจินยูทันมุเลชีเดสุรุษีอาตเลดอร์ติจังอาหุอโมกันตัดสิวิตาเอริปกุมโยเสียมวยเดดูลุมโซนัยมูเดตุเยเดชินเนมูฮา แต่มูเมเรแต่เช่นมูมาฟูแต่มูจิมาเรแต่เช่นมูพระเจ้าหนุ่มสิภาษาไม่ใช่แบบตราสีเลยตราสีดีด้วยจังก้ามูรีชาในเนี่ยปีนี้สีเลยปีนี้สีดีด้วยจังเจ้าเจ้าก้องสู่ขวัญชาติดัดเดแต่เจ้าที่บอกว่าอุตส่าห์มวยไปแต่ละปีนี้มันมวยบุมันมวยดีด้วยจังแต่ขนาดตามยาพิเศษอุตส่าห์มวยไปเนี่ยโดนเลยไป ตู้กูรู้ไหมเรื่องสวามุขมาจากเงินชนะจวบอะไรปกุพิเศษนะที่เราสอนเราเนาะแต่เจ้าดาเลยไหมสอนเองก็เอาลูกที่เราเบี้ยวมาพิเศษแล้วก็มาสอนจีบเรามาไม่ใช่สอนเรามาเอาความสุขสิทธิ์ได้ถ้าก็จะเช็คออกเนาะนั่นก็คือลูกบัวมาส่งเสริมมูลนิธิจงอันทัดเดปารีส่งเสริมนู้น พิเศษอะไรส่งชงตัวดาเลส่งชงมือสวยรีมิวรีตีส่งนู่ส่งชงตัวดาเลส่งชงมือพิเศษอะไรส่งชงเนี่ยสวยรีมิวรีส่งชงเนี่ยยาดูเจ้าลูกเชนเนี่ยยาดูส่งชงเนี่ยลูกขอดส่งชงมือมีอะไรสิเอริส่งชงมือเนี่ยเจ้าลาวีส่งลูกเชนถ้าส่งเนี่ยเจ้าลาวีมามีเอริส่งเรื่องอะไรกองบาชามเลยลูกส่งลูก เอ้สวยเรียบร้อยส่งเสียงนั่นเลยโลกายะตบาวะไปพิเศษสัตว์ส่งเสียงเนี่ยสุราเลยโลกายะตบาวะไป
Alo, yadu kondin sisaini, sosho neswa le lokai to baba. Dari sosho muriha, ayima baba bu, pienya ma sosho yin pira baba ho. Kudu ma sosho yin pira baba. Kuma yadin yarede kuduri yani viswe, sosho ne lu piolumia bu. Yasabya alo hora. Kuma kuduri yani di drajam, sosho ne lu ma so ne bu. Naku naishen ji lai dea ka, sosho mu sura ro shira. Toto hari sosho mu ha, yi ma pao, pio pa lao de sosho mu mo bu, pio pa lao de sosho mu ha, kudu dia sosho na ma pio pa lao de. Loka yi ma lu wa yao la vi ro, kudu ri sosho dua de. Yau me sura shi, pia ha lao ne, ni ko wangwe to bi ro nau so ma mya sa phya ko yan lo bi yan du phit twa de dewa tatta be chi no dewa tatta chi tu ha pin ko sait kaung ni de a chain nong ga mya sa phya si tin kan wo de tamatha chin se de ko chin lo ta ko a dipat de ne pye song de yahan kaung da ba be bo dewa tatta so so ji ma chi le ne kaung ne a chain nong ga a kaung no Tako eribadi ne piyeso ne shiannanarup duro ne turu tadana bong wen lare. Yaswa piyaye niko wangwe le tore tami yaupa le tore po. Eri ti watata sekona longo shi ni re chema. A yi shin shi re pokuri yau pe. Yi chen shi re pokuri yau. Todo le tuye a yi chen ni gu. Paga ni piyasi lai te le elu soro shi. Papa meda ada, makau ne dunia pom de mita ada dah aku. Tu miao pi ni de pukul esih de. Kuki lu se wanyan ne po, no? Ari lu makau ne beka abe bi wanyan ni de lu esih. Di loka lu ha, akau me pi pi, so pi pi. Akau so ye, akau wanyan de lu. Makau mu so ye, makau ne dunia wanyan ha, beli. Lo akau makau so de ni ama wanyan jam. Era o papa mita lo kore. Eri makau ne peku api taito ne puku re chao. Tuha se piang la re. Nau te kua ro papi sa re. Tu ye lo sanda re ha. Taya ni lan cha re lo sanda mo pe ne. Makau ne shoma re peka ne biro. Makau ne se sanda re lo chen mu re pshipo la re. Makau ne se sanda re sura baro. Yasa bhiya yadhu go lo chenne, ya chenne, diba. Phaya le taguwe minnawe, tu le taguwe minnawe. Yadhu lwe a chen lwe a yin duwe. Phaya go yadhu dhukhu ni ne tamate. No? Bodha yadhu go tu lwe khaen. Era, Phaya pshipo sura. Parvi seva apyatong se, chenyanyi, sonyanyi ngāvāru, sariyā tōmāru, lītīnji nekvāda dhe pshema pshyāpshita. Kuma pshyāpshita lau de yīchimashīvene, yādhu gu, lopyāngpīvu, tūdā yādhai de lu yūsāra, tūye papaisa lu kore. Loka duha, ma miyomane deha gu, miyomane kōgu tīnchīre. Eri te yāna kūga, Saitema Pshipolare, Eri Asho Nakupo, Magaune Meishwiri Ye, Pondhe Mu, Magaune Meishwiri Ne, Ledwe Mu, Magaune Sayyumari, Mwemyu Mu, Sore, Eri Asho Diyan Nakuga Ni, Pshasilaita, Tulloya Diya, Mala Re, De Phevina. Mala Laito, Duma Songshong Dwara, Bari Songshong Nose, Padama, Tuya Thare, Sāmbhe nyen sōngshōng dōre. Nau tā kūtū kāmūrī sōngshōng dōre. Blauti yāng sōngshōng dōre, blauti nina dōre. Nyāsābhyāga tīvara jīrā pēcārā māvē. Kavāpālū pēngyē mā kāālī mē ātī kēsā inkyūrībā kūsālū miyārā būtū kēlū miyārā būtū sōnore. Kēnsā yāngā sō fōtā stē yāngtāvībā. Sekulum yara usre pungsamyo. Inkyuarivo ate keiso, te keisa sura, kusalu yare, ate keisa, kusalum yara u. Pienlum yara u.
เออลูกฮอร์นเนี่ยปัตตาวีมีอะไรสักอย่างชิมยาเลยที่วันนี้ตั้งนานมาเลยกูดูลูกสูเร่ชูเซมูฮาตามีบียาลีเนี่ยทับบียาเราเดนี่ยามาทำเช่นนั้นอารมณ์เมย์ตัวนี้ที่แกก็แบล็คลิสต์เลยคงยอมทำไปดูสูรอากงลูกสูรดูว่าทับบียาเสียมสิโรอากงลูกสูรีล้วนตัวนี้ถ้าจะมูดูหาเปลี่ยนนุ่มยาเราบุลูที่ฮอร์น เออตู้ส่งเสียงน่ะเด็กเกย์ส่งเสียงน่ะบารีส่งเสียงตัวเราสุกุดูรีส่งเสียงตัวเอริกุดูส่งเสียงนี่จะทำอะไรตัวเงี้ยยาวตัวอะไรพี่ตัวบ่ที่เป็นอะไรส่งเสียงน่ะก็ยิ่งมาบ่าวกุดูส่งเสียงตัวมีส่วนยิ่งบารีแต่โมกุดันน่ะมาสิเด็กผิวเส้นเนี่ยก่อนยุคฉันน่ะก็ทุลุ่ดเด็กกุดูเดียรีมาส่งเสียงมุฮัมมัดมาเยจีเรนุยาสับยาเอ ปีศาจอะไรอยากรู้กงได้เนี่ยซีเจเนี่ยส่งยังส่งตัวมาสิส่งยังเชื่อมาสิกูดูรู้เชื่อมาสิเนี่ยลูกว่ามาอยากทำอะไรกูดูที่อันเนี่ยปัตตาบีรู้มาส่งเชื่อมาสิเนี่ยถ้ามีป่าโอ้เชื่อเนี่ยก็ก่อนสูเนี่ยก็ก่อนเชื่อเนี่ยก็มีชาวบุรีได้ยังไม่รู้ ถ้าเรียบหาเนี่ยชาลงสุดที่เนี่ยเนี่ยชาติที่เนี่ยเนี่ยชาแต่ชาในเนี่ยชาเองมันก็มุ่งชีวิตมาชีวิตที่เนี่ยเนี่ยชามันเนี่ยเอ้ยเส้นสายเนี่ยสุราฮะแต่คุณเนี่ยแต่คุณที่เอเยจีเรฮานเนี่ยเยมจีเรฮานที่เนี่ยคุณขวัญชาติยังสวัสดิ์โยนเนี่ยใส่ไปหาเยจีเนี่ยเชื่อสุราเป็นยังเราเป็นโอลามาเป็น สิกับเปลี่ยนอย่างเลยสิเปลี่ยนอะไรเลยสิก่อนนั้นลงอันเชียร์ยานาเชียร์ที่ที่อันสิกูเปลี่ยนอย่างเชื่อเปลี่ยนอะไรยานาเชียร์ที่อันนั้นไม่อยากบุปผาสตรีสัจจริเนี่ยนักข่าวป่วนนี่นักข่าวช่องลงลุยยากงยามเลยแต่ว่าโอลามาเว้ยไม่อยากบุนเอาจ้าไปยืดด้วยมาด้วยลงลุยยานะปวดเอาดูบารุทโธ่เอริลูเปลี่ยนรู้สเวนเนี่ยสิวลาลุเชนเนี่ยสิสูเร่แต่เปลี่ยนยานาบ่ยืดเปลี่ยนยา เอริลูยกเปลี่ยนลูกโยฮะทายเดินเราเปลี่ยนลูกยาตอนเลยเว้ยสูบไปกูเลยตัวสิกาเอริลูโมผู้เปลี่ยนลายลูกเสียงน้าสูกูเสียเลยฮะแล้วว่าเราต้องมองอะไรเก่งบีโรยานาเสนุแล้วว่ามาตรงลูกเด็กจังใครเนี่ยสิจะมีที่อย่างสิตัวเลยสิกาเปลี่ยนลูกเสียงเปลี่ยนเราเก่งลายเรื่องลูกที่สูยกับเปลี่ยนลีเปลี่ยนลีเปลี่ยนเปลี่ยนเนี่ยเปลี่ยนบีโยเสนต่อมาได้เพี้ยเด้อบ่ โยบีเอ็นบีเอ็นบีเอ็นเดสุระเส้นอาชีพบ่เนาะเอ็มดันชอบเอ็มดันลาเร่เชื่อเชื่อเมนวีรีดิการเส้นเนี่ยเนี่ยเส้นเราพบเจอตัวชีพบ่สิ่งเดียวลาลุเอริลุบ่เปลี่ยนนี่ได้เว้ยเปลี่ยนเปลี่ยนเปลี่ยนต่อมาเว้ยได้ยกันสิ่งเจ้าเราเอริลุโมบุสิ่งก่อนนั้นลงอันนี้มวยจะลาเร่ข้ามาปูปูบีโร ตามเปลี่ยนลาเร่ตามเส้นลาเร่สิ่งใดหาปูบีโร่มีมาลาเร่เขาสิ่งเปลี่ยนหาเมื่อตามมีมาแต่จะมูเปลี่ยนมาละสิ่งกูพิจิตรบ่เอร่าโชคดีเปลี่ยนเปลี่ยนไปสิสิ่งไม่เปลี่ยนสิเนี่ยพิเศษสหสุราแต่ขณะเว้ยเราเช่นนั้นเรื่องกูพิจิตร ยี่ไม่เหม็นคนดูไม่ใช่ไม่เนี่ยแต่เราไม่กันตาสุดมีสูบเชื่อสีตัวเลยใช่ไหมพิเศษสารสารพิจิตรแต่ยังว่าพิเศษสารเนี่ยปัตตาบีโร่กูก็ตัวเล็บพิเศษสองพิเศษก็ตัวเล็บกูสองนักขุศีเด็ดตัวกูไม่เนี่ยพิเศษสารฮะพิเศษอะไรกูสองตัวเลยลูกก็ไม่ได้ดูพิเศษกูสิบว่าไม่ได้รู้โคเรลูน้าบ่าวแต่พิเศษกูสองคนตัวเลยลูกคน เนาะพิเศษกูส่งความตัวกูก็ตอนเล็บพิเศษกูส่งตัวกูเปล่าไปชนะนี่นี่ที่ส่งตัวลูกยังสิ่งนั้นลงไม่ไรได้ในเดียวกันเนี่ยกูไปใช้นาฬิกาความสิโรปุ๊บก็อามาเลยไปงวดมาบีโรตู้ไปเนี่ยไอ้หมอดาวนี่งวดมาบีโรนี่งวดมาบีโรเช็ดเช็ดไหมปุ๊บไรจ้าละเว้ยเนาะไอ้เราพิเศษสารสารไปใช้นาฬิกาตะขลิเนี่ยไปสิ แต่จะมูลอะไรพิเศษอะไรส่วนใหญ่สมาร์ทสิกูไปนั่งอ่ะบารุตระพิญญากูเช่นตีลาลูกกูตัวเดียร์ได้กูก็ไปนู่นยาร์ไปดูมาดูอยู่มาโมบุแต่จะมู
ပစ္စည်းဥစ္စာတွေဆုံးရှုံးတဲ့အပေါ်မှာသွားပြီးတော့စိတ်မပြတ်နဲ့တကယ်စိတ်ပြရမှာတော့တရားတွေဆုံးရှုံးသွားမလားပညာတွေဆုံးရှုံးသွားမလားသီလတွေဆုံးရှုံးသွားမလားအယူဝါဒတွေဆုံးရှုံးသွားမလားအဲ့ဒါကြောက်ရတယ်ပေါ့အဲ့ဒါကြောင့်မို့ရှုံးနေမှာအမျက်ကိုရှာတတ်ဖို့အစိုးရကအကောင်းကိုရွေးချယ်တတ်ဖို့မြဲတာတတိထားကြရမှာဖြစ်တယ်အဲ့ဒီမှာ ပညာရှိသူတော်ကောင်းတွေအစိုးရအကောင်းရွေးချယ်တတ်ဖို့နဲ့ပတ်သက်ပြီးတော့ရှင်ပြိုင်းလာပြီတစ်ခုနဲ့တစ်ခုရွေးချယ်ရပြီဆိုတဲ့အခါမှာတန်ဖိုးရှိတာနဲ့တန်ဖိုးမရှိတာအသိဉာဏ်နဲ့စဉ်းစားတတ်ဖို့လိုတယ်ပေါ့အဲ့ဒါကိုငါ50စတဲ့ထဲမှာဆိုထားတဲ့အစိုးမိန်တွေမှတ်သားစရာကောင်းတယ်ပေါ့ စစ်တနအင်္ဂဝရတဟိတုပညာရှိသူတော်ကောင်းတွေသတ်မှတ်ပြီးတော့ပြရမယံခါတခါတလေကြလို့ရှိရင်ပစ္စည်းဥစ္စာရဲ့ကိုယ့်ရဲ့အင်္ဂါခြေလက်ရနှစ်ခုပြိုင်းလာပြီတစ်ခုဆုံးရှုံးလိမ့်မယ်ငွေကြေးဆုံးရှုံးမှလာကိုယ့်ရဲ့အင်္ဂါခြေလက်ဆုံးရှုံးမှလား တို့လိုဆုံးလို့ပေါ့နော်ဆိုပါစို့ပတ်စံမပေးဘူးဆိုရင်ကိုယ်ခြေဖြတ်ခံရမယ်လက်ဖြတ်ခံရမယ်ဆိုပါစို့တခုကြုံလာပြီဆိုလို့ရှိရင်ကိုယ်ခန္ဓာကိုယ်အင်္ဂါကိုယ်တဏ္ဍာမရှိတဲ့လက်ခြေအင်္ဂါတွေအတွက်ပစ္စည်းဥစ္စာကိုစွန့်လိုက်ပါတဲ့လက်ခြေအင်္ဂါတော့အပျက်စီးမခံပါနဲ့ဟောပတ်စံနဲ့လက်ခြေ ဒီနှစ်ခုဆိုရင်ကိုယ့်ရဲ့ကိုယ့်အင်္ဂါမပျက်စီးအောင်ပတ်စံနဲ့ကာကွယ်ပါလို့ဆိုလိုတယ်။ပတ်စံပေးလိုက်ပေးလိုက်ပြီဆိုလို့ရှိရင်ငွေကြီးတော့ဆုံးရှုံးသွားမယ်။သို့တော့ကိုဟာကိုချေကိုလက်အဖြတ်မခံလိုက်ရဘူး။ဒီလိုသဘောပြောတယ်နော်။အဲ့ဒါအတိပ္ပယ်ကစစေတနံအင်္ဂဝရတဟိတုအင်္ဂဝရတမေတ္တာမြတ်နိုးဘွယ်ကောင်းတဲ့ကိုယ့်ရဲ့အင်္ဂါခြေလက် အင်္ဂါခြေလက်ဆိုတဲ့ဟေတုအကြောင်းအတွက်ဒဏ်ပစ္စည်းဥစ္စာကိုစစေးဆွန့်လိုက်ပါပတ်စံဘာလို့ဆရာလဲနော်ပစ္စည်းဥစ္စာရှိရင်ဒီကိုလက်ချေကောင်းနေဆိုရင်ပစ္စည်းဥစ္စာပြန်ရှာလို့ရတယ်အဲ့တော့လက်ချေကိုအထိခိုက်မခံပါနဲ့ပစ္စည်းဥစ္စာကိုဆွန့်လိုက်ပါလို့ဆိုတယ် ဟုတ်ပြီနောက်တစ်ခါရွေးချယ်စရာကြတော့ဘာဖြစ်လာတော့အသက်အတွက်ဥပမာမဲ့ဒုတိယမှာစီးကြွရောဂါကြောင့်ခြေတော်ဖြတ်ရမယ်ဖြတ်ရင်သေးမယ်ဆိုပါစို့ခုခေတ်လက်ဒါမျိုးတွေကြုံရတတ်တယ်ပေါ့နော်အဲ့တော့အင်္ဂါခြေလက်ဖြတ်ရမှာနဲ့ဒီအသက်နဲ့နှစ်ခုကျုံးလာပြီဆိုလို့ရှိရင်အင်္ဂံစစေစီဝိတ္တတ ชีวิตတံရက္ခမနောชีวิตတံရက္ခမနောကိုယ်အသက်လေးမသေးအောင်ထိမ့်သိမ့်တဲ့အနေနဲ့အင်္ဂံလက်ခြေဆိုတဲ့အင်္ဂါကိုစစေးဆွန့်လိုက်ပါလက်ခြေဖြတ်တာပြပါစေအသက်မသေးဘူးဆိုရင်အဲ့ဒါပဲရွေးချယ်လိုက်ပါလို့ဆိုတော့တမိုးရှိရကြည့်တာလေတမိုးရှိတာကိုကြည့်လိုက်တယ်အသက်မသေးသေးရင်လှုပ်လို့ရတယ်ဒါကြောင့်မို့အသက်အတွက်ဆုံးလို့ရှိရင်တော့ ကိုယ်အင်္ဂါတွေဆုံးရှုံးခြင်းဆုံးရှုံးပါစေ။ဒါမို့ဒီကနေ့ခေတ်မှာလည်းပဲကိုယ်အင်္ဂါတွေဆုံးရှုံးခံပြီးတော့လူတွေကကိုယ်အသက်လေးရှင်ရေးအတွက်စေကုသမှုခံကြရတာတွေရှိတယ်လေ။အဲ့ဒါလို့ဆွလို့တယ်ပေါ့။နောက်တစ်ခုကြတော့ဟုတ်ပြီ။တမိုးရှိဆုံးကဘာတော့ဆိုလို့ရှင်။တတ္တာရုသီလရုသုတရုစာဃရုပညာရုလို့ဆိုတဲ့ကိုယ့်ရဲ့အရေးချင်းနေ။ တရားတရားကိုကျင့်သီလရဲ့အကြာမြင့်ဘောဓုတရားရဲ့စွန့်ကျဲလှူဒါန်းမှုဆိုတဲ့စာကားရဲ့အသိပညာရဲ့အဲ့ဓာတွေဆုံးရှုံးမယ်ဆိုလို့ရှိရင်တော့အသက်သေးခြင်းသေးပါသေးအဲ့ဓာတွေအဆုံးရှုံးမခံပါနဲ့တဲ့ဒါကြောင့်မို့အင်္ဂံဌာနံစီဝိတ္တံစာပိတပ္ပံလက်ချေအင်္ဂါပဲဖြစ်ဖြစ် ပစ္စည်းဥစ္စာပဲဖြစ်ဖြစ်အသက်ပဲဖြစ်ဖြစ်အလုံးကိုဆွန့်လိုက်ပါတဲ့
Tada, dila, duda, sanga, pinya, sure. Tikudu, diari, di, yin, cheni, mapiapu, kagueva, alo, solurepo, no? Di, yin, cheni, putta, mushi, vare. Ada, di, yin, di, vazi, tada, dia, ma, di, vazi, ne, dila, ma, di, vazi, ne, duda, sure, jami, and bodu, dari, ma, di, vazi, ne, sanga, lo, sure, sonjemu, seta, di, ma, di, vazi, ne, adi, pinyari, ma, di, so, vazi, ne, Janari, Pisi Vepshipshi, Luke Hanagua, Ingaya de Vepshipshi, Luke at the Vepshisi, Alongo, Solaibar, Ingan, Sanan, Sividin, Sabi, Tapa, Sazi, Nero, Tama, Manutra, and Dor. Dayadamago, Maya, Nere, Bogu, Alongo, Sono Naima, Pshit. Dayadamane, Badalai, Alongo, Sono Yama, Pshit. Tajamolo, Yasavia, Teaya Mesui, Alongo, son of Biro, Teago Yam Shava, Lutru Sore. Pajam Lelusui, Tite Yakadane, a pega came on Songya Pinet, Tamu Tamosura. Adanan Darindi Sadudu Baye du Abada Mani Kadoa, Tariti Tamor. Mimi Goranga de Yachin don't listen. Eddie de Yaga, a belly on Maja on two at Swiss on Tana in hand. Two at ten bit time up. De Yaga, some shop. Damo, how we recordy, Damasari, Tamasuri, Dea, Tada, Dila, Duda, Saga, Pinya Suredi, De Yaga, De Yasound, Bogo, Piamiro Song. Damo, do say no to come already. Damo, gongs are chin don't listen, Chanda Duka, we are a look to the court. Eri Tama address solution. Along with Son Laiba. Along with Son Laiba. Todo Loga Luria. Tama address. Tana address. Put a mutani the Lucia de Bo. They are now shallow yare. So be it. Tamago. Tanao so amesa. Tamago so mini. Tabutus in the year. A mean at a doshi. Yes, of Yaro at a lomobu. Drogoni garo. Ingan denan siwiten sabi tapan. Going a vepsisi, pisiosa vepsisi, at the vepsisi, ah long good, tama address, son like bal, trusuri. Eraha, a shonega, a miat shararu, a sorega, a gongshararu. Eri nine, poiru de poaki, upsatanya, ma pitibo, daga, yabodai, so ma vepsitibo. Adinyane, Tishi Nalevi, Kobuaku, a council pseo, Surega, a gong yao, Josa, a toja, mapsede, they are chicken, Rosem, Breda, Bondo, Yabodae, so much yaroriha, the Kuna de Kun, Nashimbi, Loga Jirema, Sune, a gong duja, Rashide, Shone, a miat duja, Rapside, Midi Kabe, Psisi, a shonega. Yabu, a sorega, a gong yabu, Dudriha, a dinyamshi, Shabwe be Josa, Atoja, Mapsi de Lu, Gozi Gozi, Madabi, Goboago, Tainchong, Madain Sao, Laina, Chendong, Nainja, Vasekundari.